လောင်နဲ့တရုတ်ကြားအေအတူကူများအတိုင်းဝန်းပုံစံတည်ဆောက်ရေးဆောင်ရွက်သွားလို့ကြောင်းလောင်နိုင်ငံဒုတိယသမ္မတဖေနီရက်သက်တို့ကတရုတ်နိုင်ငံဗဟိုနိုင်ငံကြားရေးရာကော်မရှင်ရောင်းအကြီးအကဲဝန်ကြီးနဲ့ဩဂတ်လ16ရက်ကတွေ့ဆုံချိန်မှာပြောကြားခဲ့ပါတယ်ဝိဟာတရုတ်နိုင်ငံအနေဖြင့်လောင်နိုင်ငံနဲ့အတူနယ်ပယ်အားလုံး၌ပတ်စုံပူးပေါင်းဆောင်ရွက်မှုဆက်လက်ချဲ့ထွင်သွားလို့ကြောင်းထည့်သွင်းပြောကြားခဲ့ပါတယ်ရှင်